你估计路没有的不啦？ ဒီကွာခုထိလုံးတွေမရသေးဘူးကွာ မင်းလည်းအလုပ်မရှိဘူးဆိုရင်လည်းစိတ်လည်းအရန်ဆဲလင်းနေတယ်ကွာဟုတ်တာလားမင်းမှာ passport တွေဟောပါမင်းလည်းကုန်ရှိလာပဲငါတို့လည်းရှိနေတာပဲကွာမင်းအလုပ်မရှိလို့အိမ်ပြန်ရမယ်ဆိုတာလည်းမဖြစ်နိုင်သေးဘူးကွာဟုတ်တယ်မလားဟိုကဲမှာလည်းမင်းသိရတိုင်းပဲအလုပ်တွေကရှာရခက်တယ်ကွာနော်ဟဲ့အောင်ကြားလားအာတင်နာဟဲ့အောင်နော် ညီမလေးလာခဲ့မြန်လာအဟဲလာမြန်လာနေဘူးလားနော်ညီမလေးဒီနေ့လောက်ပဲရ ဟုတ်တ လား ယ်နေရောက်ပဲဟုတ်တယ်လက်ပေးတာပါရှိ အော်အလုပ်ပဲဆေးပြတယ်ဟောညီမလေး ဟုတ်ဆေးပြတော့ကိုစော ဟုတ်တယ်မနေ့ကတော့မလေးအကိုဟိုဘက်ရောက်ရင်ညီမလေးဆိုင်ဘက်ရောက်သေးတယ်သိလား ဟုတ်လားအဲ့ဒါဆိုဘာလို့ဝင်လာမလဲတာလဲ ဟိုကိုလည်းအလုပ်များနေရတယ်တမလားဖြစ်ဘူးသိလား ဟုတ်လားတတိယနေတယ် ကိုလည်းတတိယပါတယ်ဒါပေမဲ့တခုတော့ရှိတယ်နော်ကိုဖြစ်မှာကောင်းချောလေးပြရောက်နေတယ်သူ့နာမည်ကကိုလေးနဲ့အလုပ်ကမရှိသေးဘူး အဲ့ဆိုအယုတ်ဖူကေရောက်ကိုစစ်တမီမြင့်ကြည့်ပါလားသူတို့ရောက်မှဆိုရင်လေလောက်ကစားလေးတိုက်ရချိတ်စစ်ပေးတယ်မင်းတငယ်ချီတယ်မှဆိုရင်သူတို့ရောက်ကချိတ်စစ်ပေးအလုပ်ရအားလုံးโอเคနေပြီဒီမှာလေသူတို့ပိတ် ခွေလုံးနေကြပါလေ ညီမလေးမေးလာဒီမှာလေကွာကိုလင်းပေါ့အလောက်ရောက်လို့ငါတို့မုတ်ကျွေးနေတာလာခဲ့လားညာခဲ့လား ဒီလဲဝိုက်ခုမလေး ဒီနေ့ဟင်းနေရတယ်ကွာချိုလိုက်တာကြားများလို့လားမသိပါဘူးဟဲ့ဇော်ထက်လာလေကွာမြန်လောက်ပြန်ပြီလား 没有保养的了不花。 ကွာမှာခက်ခဲတွေနဲ့လမ်းပြောင်းနေချိန်မှန်ကန်တဲ့လမ်းကိုညိုပြပေးမဲ့သူရှိဖို့ကရည်ကြည်ဆုံးပါပဲလောက်ကန်ခက်ခဲဖြစ်နေချိန်မှာအာယုဘူကေကိုလမ်းညွှန်ပေးခဲ့တာဒီမှာကျွန်တော်ရဲ့ချစ်သူလမ်းညွှန်ပေးတဲ့တိုင်အာယုဘူကေရဲ့ကူညီနဲ့ကျွန်တော်ခိုင်မာတဲ့လုပ်တစ်ခုကိုရခဲ့တယ်အာယုဘူကေကကျွန်တော်အတွက်လောက်ကန်ဆိုတဲ့လက်ရောက်ကိုပေးခဲ့တယ်လို့ကျွန်တော်ရဲ့ချစ်သူကတော့ကျွန်တော်ဘဝတစ်ခုလုပ်အတွက်လက်ရောက်ပါပဲ